ဘယ်လောက်ထိဂရုဆိုင်ရလဲဆိုတော့ကိုကိုကိုဂရုမဆိုင်နိုင်လောက်အောင်အထီပေါ့နော်သာသမီဆိုတော့ဆိုတော့ဒါလေးကပစ္စည်းကရိယာလေးမဟုတ်ဘူးလေပြန်လဲလို့မရအောင်ပျက်စီးသွားရင်ပြင်လို့လည်းမရအောင်ဆိုတော့အဲ့တော့ဆုံးဆုံးကြည့်တော့ဂရုဆိုင်ရတာပေါ့မှန်တယ်လောက်ဂရုဆိုင်နေရကြတဲ့ကတော့မဟုတ်ဘူးဖြစ်လိုက်တရားဖြစ်လိုက်ကဖြစ်သေးတယ်သူ့ကိုချစ်နေရရင်ပြီးတာပဲသူ့သူဘယ်သူနဲ့တူတူလေကိုပိုက်ထဲထွက်တာကိုကလေးပဲအများကြီးကတချို့ကကြောက်ကိုအောင်သူနဲ့တရုတ်သေးတယ်တချို့ကလည်းအမေနဲ့တရုတ်သေးဆိုတော့အဲ့တော့အေးဒီဖေနဲ့ဒီမေနဲ့မို့လို့ဒီကလေးကဟိုလူနဲ့တူတူနဲ့ဖြစ်မှာပဲဒါပေမဲ့သူ့သူဘယ်သူနဲ့တူတူကိုကချစ်တယ်ဒါပဲပြုတ်ပိုင်ဟာတမင်ဦးဟန်အဲ့စဖြစ်တော့ဆိုလို့ရှိရင်ဟိုအိမ်ကဘူးမအလားမခံဘူးဘလောက်တောင်လဲဆိုအခုအဖေနဲ့မိတော်မှလာပြီဆိုလို့ရှိရင်လေတရခိုင်းကြီးကြီးနေ။အာ YouTube ကနေဝင်လက်စီဝေစားကြီးချို့ဝေစားလဲအမေဆိုဝေစားမပါပပိုင်တမိဝေစားဝဲ့အဲ့လိုမျိုးပေါ့နော်အဖေဆိုလို့ရှိရင်လာပြီဆိုအဲ့အိမ်ထဲဝင်နေတဲ့ပုသက်စီဖြန်းအဲ့လိုမျိုးပေါ့ဒါတော့ဟိုကာကွယ်တာကုသတာနဲ့ပို့ပြီးတော့စွမ်းတယ်လीအဲ့တော့ကြတော့အဲ့လိုပဲယူလာတာပေါ့ပြီးတော့ညချောင်းမဆိုးရဲချောင်းဆိုးတယ်နဲ့တွားပြီအဲ့ဆိုခလီးနာမကတ်တော့ဘူးပြောတာငါဖြစ်လို့ရှင်ဘယ်လိုလုပ်မလဲငါဖြစ်လို့ရှင်ငါသားလေးကူးမယ်ငါဖြစ်လို့ငါကော်ရက်တင်းဝင်ရငါသားလေးကငါနိုင်ကတ်တာငါသားလေးဘယ်လိုနေခဲ့မလဲအဲ့လိုမျိုးကြီးပေါ့အဲ့တော့အများကြီးပဲအိမ်ရလူတွေလည်းအကုန်မားရတယ်ဟာအကုန်လုံးတလေကခလုတ်ကိုနှိပ်တာအစားတရားနဲ့မနှိပ်နဲ့ပုတ်ကိုအနူကြီးနဲ့တူရင်တူပလေးစီတထောင်နဲ့နေအဲ့လိုမျိုးကိုပြောရတာပါလေအဲ့မှာသူကစာပိုင်းတော့အစာပိုင်းတော့ training ဆင်းရသေးရဲ့တို့မနာပြောခါကြောင်သူ့ကိုလည်းအဲ့လိုပဲပြန်လာတာနဲ့ကြီချိုး तू ကတော့မှားစရာမလို့ तू ကဒါလည်း तू ကလေးဖြစ်တဲ့အတွက် तू မှာစိတ်ပုံမျိုးရှိရပြန်လာတာနဲ့ဝေစားရပါလေရေမိုးချိုးပြီးတော့မှာပဲခိုင်းတာပါ तू ကမှားစရာမလို့ तू ကလည်းအဖေဆိုတော့ဖေးစိတ်ပေါ့အမ် relationship တစ်ခုမှာတမီးစားဘဝတုန်းကဆိုရင်ချစ်ချင်းနဲ့ပေါ့နော်ချစ်ချင်းနဲ့တွားတယ်အဲ့ဒီတော့ကစချစ်တာစဆိုချစ်တယ်ဘာပဲဖြစ်ဖြစ်ချစ်တယ်ဘလိုလေးနေနေချစ်တယ်အဲ့လိုမျိုးပေါ့တန်ရောင်းစင်ဆိုမရှိသေးဘူးအိမ်တော်အဲတမီးစားတန်လေးကြာလာတယ်ကြာလာပြီးအချိန်မှာအိမ်တော်ပြုတ်လိုက်တယ်အိမ်တော်ပြုတ်လိုက်တဲ့အခါမှာချစ်ချင်းထက်တန်ရောင်းစင်ရဲ့နားလည်မှုရဲ့ပို့ပြီးတော့တန်ရောင်းစင်ကပို့တိုးသွားတယ်နားလည်မှုကပို့ထားရတယ်ဆိုတော့အတူတူလင်မယားဖြစ်သွားပြီဆိုအတူတူနေလိုက်တဲ့အခါမှာသူ့ရဲ့ကြိုက်တာလည်းရှိမယ်မကြိုက်တာလည်းရှိမယ်ကိုကိုလည်းသူကြိုက်တာလည်းရှိမယ်မကြိုက်တာလည်းရှိတယ်ဒါပေမဲ့ကိုချစ်ခဲ့တယ်ကိုချစ်လို့ယူတယ်အဲ့တော့သူဒီကောင်းတာတွေအများကြီးပဲဒါလေးမကောင်းမလားဟောဒါလေးငါပြည့်ပြင်မယ်သူလည်းကိုအဲ့လိုကိုမှလည်းမကောင်းတဲ့အကျင့်ဆိုရှိမှာပဲလीသူကလည်းအငယ်ဆုံးကိုကလည်းအငယ်ဆုံးဆိုတော့အိမ်မှာဘိုးရီလीဘိုးရီဆိုဘိုးဘိုးချင်းကပြန်ညှိရတယ်ညောင်တော့ဆရာဖြစ်နေရဟုတ်ဆရာဖြစ်နေတဲ့အတွက်ကြောင့်ကိုသူနဲ့မေးရယ်အဲဘာမကြိုက်ဘူးလဲပြင်မယ်ကိုလည်းအဲ့ဒါကိုပြင်အဲအဲ့လိုမျိုးနဲ့ညှိနှိုင်းမိနေရပါတော့လောကမှာပြည့်စုံတဲ့လူကောင်းတာတွေပဲရှိနေတဲ့လူဆိုတာမရှိဘူးအဲဒီတော့မကောင်းတာလေးကိုနှစ်ယောက်ကပြင်ဆင်ပြီးတော့နေကြရတယ်ပေါ့လုံးလုံးဆယ်ကတော့အပြင်ထွက်ပြီးလှုပ်လှုပ်ရတဲ့လူဘာလုံးမှမလုပ်ဖြစ်ဘူးအဲ့တော့အိမ်မှာကိုယ့်ကို Facebook မှာအဲ့လို commercial post တွေ photo post ပဲဖြစ်ဖြစ် video post ပဲဖြစ်ဖြစ်အဲ့အမျိုးလေးတွေဆိုပြောလို့ရှိရင်လာရင်လက်ခံပြီးတော့ရိုက်ပေးဖြစ်တယ်မိသားစုလိုက်လည်းရိုက်တယ်တယောက်ထက်လည်းရိုက်တယ်ခလေးနဲ့လည်းရိုက်တယ်ကိုအောင်လူတယောက်ထက်လည်းရိုက်တယ်ဒါ तू ကကိုနဲ့မလုပ်ခင်တော့ကလည်းရိုက်ခဲ့ဘူးရဲ့ကြော်ညာရှိရတော့တိတ်စည်းုံစရာတော့မလိုပါဘူးလူလည်းရိုက်ပါတယ်အဲ့လိုဟိုဟိုသူမလုချင်တဲ့ဟာမျိုးလုံးဝမဲ့ဟာဆိုရင်တော့မရိုက်ဘူးအဲ့အဲ့လိုဟုတ်အခုပွဲကန်နေတာသူကဒီကလပ်တင်သူတို့မြန်မာနိုင်ငံအသင်းတွေပဲလေကန်နေတာဆိုတော့ကန့်ဝင်ပြီးတော့ကန့်နေတယ်ဟုတ်ပွဲရှိရတော့ချက်ပို့ပြီးတော့အရင်တော့ကိုဗစ်ကာလမှာသူကနားလိုက်တာအကြာကြီးပဲအဲ့ချိန်မှာအဲစားတာအိတ်တာလည်းပြက်ဟိုဘယ်လိုပြောမလဲအမူအကျင့်လေးပြက်ကောင်းလေးပြက်သွားမယ်အဲ့ချိန်မှာပြန်ပြီးတော့သတိပေးရတာပေါ့နော်အရင်လိုနေလို့မရတော့ဘူးဒါကိုဗစ်ကာလပြီးသွားရင်အဲ့တော့ဆော့ဆော့ပြန်အိတ်ပုံမှန်ပြန်စားအဲလိုအေးဝအဲ game shot ဆော့အဲအဲလီရောမှမဖြစ်မှာတယ်။မရတော့အဲ game ဆော့တာတွေ့ရပြန်မိသွားရင်ဆော့တယ်ဆော့တယ်လေ game shot အခုချိန်မှာတော့ဟို game ဆော့တော့က game ဆော့လို့တွေ့ခဲ့တယ်ဆိုပေမဲ့လည်းအခုချိန်မှာအဲ့ဒါကိုနှိမ့်လိုက်တယ်လို့ game ဆော့တာမကြိုက်တော့တဲ့အတွက် game ဆော့တာကို short လို့မှားတာပေါ့လို့။နောက်ဒီနေ့အလူကတော့ဟိုဒီနေ့တော့အမကဟိုကအလူလုပ်တယ်လေအမ45ရက်ကလေးလေးဆိုလာပဲ။ဟိုလာပေးတဲ့အချိန်မှာကလေးလေးရဲ့မျက်နှာလေးကိုလေဘယ်မီဒီယာလည်းမသိမျက်နှာအနီးကလေးရိုက်ပြလိုက်တော့လေတနာတာလေးကလေးကိုလေဩခုချိန်မှာဆိုကိုသားလေးဆိုရင်အမေကတ်တယ်လေဆိုတော့သူဆိုလဲအမေရောနေချင်မှာပဲပေါ့နော်ဒါပေမဲ့သူ့မှာမှနားမလဲဘူးဩအမေကငါ့ကိုသူများကိုပြီးခဲ့တော့မှာပါလားအမေနဲ့ခွဲရတော့မှာဘာမှမသိရှာဘူးပြုသမျှနှူပါတယ်လေအဲမျိုးလေးမြင်ပြီးအဲ့နေရာဆိုအဲ့မီဗီယိုလေးကြည့်ပြီးငုံမိရယ်ငုံပြီးတော့အော်ဒီကလေးလေးအတွက်အလုံးအတွက်လည်းရည်ရွယ်ပါတယ်ဒါပေမဲ့အချိန်မှာအကလေးလေးကိုမြင်ပြီးတော့ဖြစ်သွားတဲ့တရားစိတ်ဖြစ်တဲ့အတွက်အမားလို့ဒီကလေးလေးတို့ကသမီးလူချင်းနေဆိုပြီးတော့အမားကိုအဲ့နေမှာတော့အလုံးငွေလှမ်းလှုပ်လိုက်တယ်အလုံးငွေလှုပ်ပြီးတော့အဲဒီကြားထဲမှာအဲ့နေမှာပဲအမားကိုအမားနဲ့စကားပြောဖြစ်တဲ့အတွက်ကြောင့်အမားစီကိုလာခဲ့ဦးမယ်လို့တသားအင်းကြီးလည်းအများကြီးဖယ်ရအောင်လို့ဆိုတော့အမားနဲ့အဲ့နေကပဲဖယ်ပြီးတော့ဒီနေ့လည်းလာခဏနေမှာအမားဘာလို့လဲဆိုပြီးအမားကိုမေးပြီးတော့လိုအပ်တာလေးထပ်ပြီးတော့တားမှုရပါဟုတ်